အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ဘောလုံးပွဲတွေဘယ်တော့ပြန်စမလဲကအားလုံးကသိကျင်နေကြတဲ့အချိန် Premier League ဘောလုံးဖွဲ့ချုပ်နဲ့ FA ကတော့ပြည်သူလူထုတစ်ခုလုံးရဲ့ကျန်းမာရေးအမှခင်ချက်ပေးနိုင်မှသာဘောလုံးပွဲတွေကိုပြန်စမှာဖြစ်တယ်လို့ April 3ရက်နေ့ကအတည်ပြုကြေညာခဲ့ပြီးဖြစ်ပါတယ်တောက်ကြနေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးပွဲမှာတော့ Premier League နဲ့ Autumn League ပြိုင်ပွဲတွေကိုပြန်စခြင်းပေမဲ့ပြည်သူတရလုံးရဲ့ကျန်းမာရေးကပုံမအရေးကြီးကြောင်ဆိုခဲ့တာပါဗီဒီယိုကွန်ဖရင့်ပြုလုပ်ခဲ့တဲ့အဲ့ဒီ season မှာတော့ Britain အမျိုးသားကျန်းမာရေးဌာနကလည်းလှူဒန်းမဲ့အစည်းအဝေး League Championship နဲ့ Autumn League ပြိုင်ပွဲတွေကိုဘယ်လိုကူညီရမလဲဆိုတဲ့စတဲ့အကြောင်းတွေကိုအဓိကဆွေးနွေးခဲ့ကြတာပါ Premier League club တွေကိုလည်းကစားသမားတွေကိုလောက်ခလာစာ30ရာခိုင်နှုန်းထိရှော့ယူသွားဖို့လဲ club သင်းတွေဘက်ကတောင်းဆိုဖို့လဲသဘောတူညီမှုရခဲ့တာလည်းဖြစ်ပါတယ်တခါ Chelsea ကလည်းလာမယ့်နွေရာသီမှာကစားသမားတွေခေါ်ယူဖို့အတွက်အသုံးစရိတ်ကအနည်းဆုံးပေါင်တန်း150လောက်ထိရရှိမယ်လို့ဆိုပါတယ်လမ်ပတ်ရဲ့အသင်းကပြီးခဲ့တဲ့ဆောက်ရသည့်ဈေးကွက်တွင်မှကစားသမားဖြည့်တင်းမှုမလုပ်ခဲ့သလိုနွေရာသီတုန်းကလည်းအပြောင်းရွှေ့ပိတ်ပင်ခံရတာကြောင့်ချယ်ဆီကကစားသမားမခေါ်ယူဘဲရှိခဲ့တာပါချယ်ဆီကတော့နွေရာသီမှာကစားသမားသစ်တွေဖြည့်တင်းဖို့ငွေအလုံးလောက်ပေးမယ်လို့ကလပ်သင်းကအတည်ပြုကြေညာခဲ့တာပါချယ်ဆီဟာလမ်ပတ်ရဲ့အသင်းအတွက်ပေါင်တန်း150ကိုအသုံးပြုဖို့ကတိပေးထားပြီးဖြစ်သလိုကစားသမားတွေရောင်းချမှုကနေရရှိမဲ့ငွေကြေးကိုလည်းထပ်ပြီးအသုံးပြုခွင့်ပေးမှာဖြစ်တယ်လို့ဆိုခဲ့တာကြောင့်လမ်ပတ်အနေနဲ့နွေရာသီမှာစုစုပေါင်းအနည်းဆုံးပေါင်တန်း100ကျော်လောက်ထိ30ခွင့်ရနိုင်မှာဖြစ်ပါတယ်လမ်ပတ်ကတော့လာမယ့်နွေရာသီမှာသူ့အနေနဲ့အသင်းမှာလိုအပ်နေတဲ့ဘယ်နောက်ခံလူခံစစ်အတွေ့လူနဲ့တိုက်စစ်မှုအပအဝင်ဂိုးသမားနေရာတွေကိုအားဖြည့်ခြင်းနေတယ်လို့ဆိုပါတယ်ချယ်ဆီကခေါ်ယူဖို့ပြင်ဆင်နေတဲ့ရီရှာဒော့မန်ရဲ့တောင်ပံကစားသမားဂျေဒင်ဆန်ချိုကတော့သူ့ရဲ့အရေးသွေးတွေအမြဲတိုးတက်ဖို့တင်ယူလေ့လာနေတယ်လို့ဆိုပါတယ်ဆန်ချိုကဗြိတိန်သတင်းစာတစ်ခုနဲ့ဆုံတွေ့ရမှာတော့များသောအားဖြင့်ကျွန်တော်ကရိုနယ်ဒီညိုရဲ့ဗီဒီယိုတွေကို YouTube မှာအမြဲကြည့်ရှုလေ့ရှိသူပါသူဟာကျွန်တော်ရဲ့အဓိကစံပြကစားသမားဖြစ်ပြီးသူဘယ်လိုပုံစံကစားရလဲဆိုတာကိုအမြဲလေ့လာတာပါဒါအပြင် Frank Lampard နဲ့ Didier Drogba တို့ကလည်းကျွန်တော်ကြိုက်နှစ်သက်သူတွေပါဆိုပြီးဆိုခဲ့တာပါသူတို့သုံးဦးကတော့ကျွန်တော် YouTube မှာအမြဲလေ့လာကြည့်ရှုသူတွေဖြစ်တယ်လို့ဗြိတိန်သတင်းစာတစ်ခုနဲ့ဆုံတွေ့ရမှာပြောခဲ့တာပါချယ်ဆီကတော့ဆန်ချိုကိုခေါ်ယူဖို့စ조사နေချိန်အဓိကပြိုင်ဘက်မန်ချက်စတာယူနိုက်တက်ကိုကြောပြီးလန်ဒန်ကိုခေါ်ယူနိုင်ဖို့ယုံကြည်နေတာလည်းဖြစ်ပါတယ်အာဆယ်သင်းမှာအငှားနဲ့လာကစားနေတဲ့စပိန်ကွင်းလေကစားမှဒန်နီဆဘာယော့စ်ကိုခေါ်ယူဖို့ရီယယ်ဘက်ဒစ်အသင်းအပါဝင်ဗလန်စီယာအသင်းကလည်းစိတ်ဝင်စားလာပါတယ်22နှစ်အရွယ်သာရှိသေးတဲ့အဲ့ဒီကစားမကိုအာဆယ်ဘက်ကအပိသက်ခေါ်ယူနိုင်ဖို့စ조사နေပေမဲ့သူ့ရဲ့အနာဂတ်ကဘယ်လိုပုံစံရှိမလဲဆိုတာမသေးချာချင်းစပိန်ကိုပြန်ကျင်တယ်လို့ဆိုခဲ့တာပါရီယယ်မက်ဒရစ်ကတော့မမလို့အတွက်ကစားသမားတွေကိုထုတ်ရောင်းဖို့စီစဉ်နေတာကြောင့်ဒန်နီဆဘာယော့စ်ရဲ့အနာဂတ်ကလည်းမရေရာပဲရှိနေသလိုအာဆနယ်မှာပဲဆက်ရှိမလားရီယယ်ဘက်ဒစ်နဲ့ဗလန်စီယာအသင်းကိုပဲပြောင်းရွှေ့မလားဆိုတာစောင့်ကြည့်ရတော့မှာဖြစ်ပါတယ်အာဆနယ်ဟာတိုက်စစ်မှုအဘောမီယန်နေရာမှာအစားထိုးမဲ့တိုက်စစ်မှုတူးကိုရှာဖွေနေချိန်ဘယ်လ်ဂျီယံကလပ်ကန်အသင်းရဲ့လူငယ်တိုက်စစ်မှုဂျိုနာသန်ဒေးဗစ်ကတော့သူ့ကိုအရန်ကုန်မှာမထားခဲ့ရင်မြောက်လန်ဒန်ကလပ်ကိုပြောင်းရွှေ့ခြင်းတယ်လို့ဆိုပါတယ်အာဆနယ်ဟာတိုက်စစ်ပိုင်းကဘာမီယန်နဲ့လာကာဆက်တို့နှူးကိုရောင်းချဖို့ပြင်ဆင်နေပြီးသွေးသစ်လောင်းဖို့စ조사နေတယ်ဆိုပြီးဗြိတိန်မီဒီယာတွေမှာဖော်ပြနေတာပါကနေဒါတိုက်စစ်မှုဂျိုနာသန်ဒေးဗစ်ကတော့ပရီးမီယာလိကိုပြောင်းရွှေ့ကစားခြင်းကြောင့်နဲ့သူ့ရဲ့ကစားသမားဘွားတိုးတက်ဖို့ပွဲတိုင်းမိနစ်တိုင်းကိုပါဝင်ကစားခြင်းတာကြောင့်ပွဲထွက်ခွင့်ရပါကအာဆနယ်သင်းကိုပြောင်းခြင်းနေတယ်လို့ဆိုခဲ့တာပါအသက်20အရွယ်သာရှိသေးတဲ့တိုက်စစ်မှုရဲ့တန်ကြီးကပေါင်18တန်းကနေတန်း20ကျားရှိသူလည်းဖြစ်ပါတယ်ဘိုင်မြူနစ်ကတော့သူတို့ရဲ့ယာယီနီးပြဟန်စီဖလစ်ကိုအမြဲတမ်းနီးပြဖြစ်ခံလိုက်ပြီးလို့တီးပြုကြေညာခဲ့ပါတယ်55နှစ်အရွယ်ရှိတဲ့ဟန်စီဖလစ်ဟာ2006ခုနှစ်ကနေ2014ခုနှစ်အထိဂျာမနီလက်ရွေးစင်အသင်းရဲ့လက်ထောက်နီးပြအဖြစ်ယာဂန်လိုးနဲ့အတူတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီး2019ခုနှစ်မှာတော့ဘိုင်မြူနစ်ရဲ့လက်ထောက်နီးပြဖြစ်လာသူပါနီးပြကိုဘက်ကိုဘိုင်ယန်ကထုတ်ပယ်ပြီးနောက်ယာယီနီးပြဘွားနဲ့ကလပ်သင်းကိုတာဝန်ယူခဲ့ပြီးပြိုင်ပွဲရဲ့20ပွဲမှာ18ပွဲထိအနိုင်ရအောင်ဆွမ်းဆောင်ခဲ့ကတပွဲတည်း2ပွဲရှုံးခဲ့သူပါအဲ့ဒီ20ပွဲမှာလည်းပြင်းပြသွင်းကို3ဂိုးနဲ့အထက်သွင်းယူနိုင်ခဲ့ပြီးစုစုပေါင်း68ဂိုးထိရခဲ့တဲ့သူဟာ14ဂိုးသာပေးခဲ့ရပြီးသူ့ရဲ့ဆွမ်းဆောင်ရည်တွေကိုဘိုင်ယန်ကသဘောကျခဲ့တာကြောင့်ဟန်စီဖလစ်ကိုတော့2023ခုနှစ်ထိရှိမဲ့အမြဲတမ်းစာချုပ်နဲ့ချုပ်ဆိုပြီးနီးပြဖြစ်ခန့်လိုက်တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့လာမယ့်နွေရာသီမှာကစားသမားသစ်တွေကိုဝယ်ယူဖို့ပြင်ဆင်နေချိန်တိုက်စစ်ပိုင်းအတွက်ဟာရီကိန်းနဲ့တောင်မန်အတွက်ဂျေဒင်ဆန်ချိုတို့နှူးကိုခေါ်ယူခြင်းနေတာပါယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းတစ်ယောက်ဖြစ်တဲ့ဒီမီထရီဘာဘာတော့ကတော့သူ့ရဲ့ကလပ်ဟောင်းနေနဲ့တကယ်လို့ဟာရီကိန်းနဲ့ဆန်ချိုတို့နှူးကိုခေါ်ယူဖို့ကြိုးပမ်းနေပါကလက်ရှိကစားသမားအီဂါလိုအကိုမလိုအပ်ဘူးလို့ဆိုလိုက်တာပါ
ါနိုင်ဂျီးရီးယားတိုက်စစ်မှုကပြည်ထောင်စုပါလိကလပ်ရှန်ဟိုင်းရှန်ဝါကနေပြီးခဲ့တဲ့ဆောင်းရာသီလုံးကမှအငှားနဲ့ရောက်ရှိလာခဲ့သူပါအင်္ဂလန်မှာခြေစွမ်းပြနေရင်ဂိုးတွေသွင်းရင်က United ပြည်သက်တွေကသူ့ကိုအမြဲတမ်းစာချုပ်ချုပ်ဆိုဖို့အလိုရှိနေသူပါနီးပြဆိုးရှားအနေနဲ့တော့သူ့ရဲ့အမြင်ကိုအယိုးသားဆုံးပြောတင်တာပါတိုက်စစ်ပိုင်းအတွက်ဤကလိုကိုအပိသက်ခေါ်ယူနိုင်မလားကိန်းကိုပဲကြိုးစားမလားဆိုတာထောက်ဖော်ဝန်ခံရဖို့ရှိနေတာပါဘာပဲဖြစ်ဖြစ် United မှာကျွန်တော်အနေနဲ့တော့အကောင်းဆုံးကစားသမားတွေကိုပဲတွေးကြည့်တယ်လို့ဘာဘတ်တော့ကဆိုခဲ့တာလည်းဖြစ်ပါတယ် United ရဲ့မြို့ကံပြိုင်ဘက် Man City တင်းကတော့သူတို့ရဲ့အားနဲ့နေတဲ့ခံစစ်ပိုင်းအတွက် Real Madrid ရဲ့နောက်ခံလူ Rafael Varane ကိုခေါ်ယူဖို့ကြိုးပမ်းခဲ့ပေမဲ့ပယ်ချခြင်းခံခဲ့ရပါတယ်အသက်28နှစ်အရွယ်ရှိတဲ့ Varane က Real ရဲ့အဓိကနောက်ခံလူဖြစ်လာပြီး Real ဘက်ကတော့ဘယ်စင်းနဲ့မှရောင်းချမှာမဟုတ်ဘူးလို့ဆိုထားပေမဲ့ Man City ကလာပေါ့နဲ့အတူတွဲကစားဖို့ခေါ်ယူနေတာပါ Manchester City ကတော့ City ရဲ့ Inter Milan နဲ့ Juventus တို့ရဲ့အဓိကနောက်ခံလူတွေကိုခေါ်ယူဖို့ကြိုးပမ်းခဲ့ပေမဲ့ပယ်ချခြင်းခံခဲ့ရတာကြောင့် Rafael Varane ကိုပြောင်းလဲစိတ်ဝင်စားလာခဲ့တာလည်းဖြစ်ပါတယ် Real Madrid ဟာပြင်သစ်ကလပ် Lille ရဲ့ကွင်းလယ်ကစားသမား Somani ကိုခေါ်ယူဖို့စိတ်ဝင်စားလာတယ်လို့ Spain သတင်းစာတစ်စောင်ကတော့ဖော်ပြလာပါတယ်အရေးသွေးမြင့်ကွင်းလယ်ကစားသမားတစ်ယောက်ဖြစ်တဲ့ Bubakari Somari ဟာအသက်21နှစ်သာရှိသေးပြီးပြီးခဲ့တဲ့ဆောင်းရာသီဈေးကွက်တုန်းက Premier League Newcastle ကိုရောက်လူနီးပါးရှိခဲ့သူပါလက်ရှိမှာတော့ Zidane ကအလိုရှိနေတာဖြစ်ပြီးသူ့ကို Liverpool နဲ့ Manchester United ကလည်းစိတ်ဝင်စားနေသလို Newcastle အသင်းကလည်းလက်မလျှော့သေးဘူးလို့ဆိုခဲ့တာပါတခါပိုင်းမြို့နယ်အသင်းမှာအမြဲတမ်းနီးပြဖြစ်လာတဲ့ Hansi Flick ကြောင့်ပဲ Flick Coutinho ရဲ့အနာဂတ်ကလည်းမရေရာတော့ပဲတင်းဟောင်းဘာစလိုနာကိုပြန်ဖို့သေချာနေပြီဖြစ်ပါတယ် Thomas Müller ကိုပုံမိုကြိုက်နေတဲ့ဂျာမန်နီးပြကြောင့်ပဲ Coutinho ဟာ Bayern ကနေထွက်ခွာမှဖြစ်ပြီးဘာစလိုနာကိုပြန်ဖို့ရှိပေမဲ့သူ့ရဲ့ Spain Club အသင်းကလည်းလိုမရှိတော့ပဲရောင်းချဖို့ပြင်ဆင်နေတာပါ28နှစ်အရွယ်ရှိတဲ့ Brazil သားကိုတော့ဘာစလိုနာအသင်းက Euro တန်း80လောက်ရရင်ရောင်းချမယ်လို့ဈေးသတ်မှတ်ထားပြီး Chelsea ကခေါ်ယူဖို့ဆွေးနွေးနေတာလည်းဖြစ်ပါတယ် Juventus အသင်းကတော့ Manchester City ရဲ့ Gabriel Jesus ကိုကြိုးပမ်းနေခြင်းသူတို့ရဲ့ပြစ်မှတ်ဟောင်းအခါဒီကိုလည်းခေါ်ယူခြင်းနေတယ်လို့ဆိုပါတယ်28နှစ်အရွယ်ရှိတဲ့အခါဒီဟာ PSG မှာခြေစွမ်းပြကစားနိုင်ပေမဲ့နီးပြ Thomas Tuchel နဲ့စကားများခဲ့ပြီးနောက်ပုံမှန်ပွဲထွက်ခွင့်မရဘဲရှိနေတာပါ Juventus ကတော့ Inter Milan တိုက်စင်မှုကိုလာမယ့်နွေရာသီမှာခေါ်ယူခြင်းပေမဲ့သူတို့ရဲ့ကစားသမားတူကို Inter ကိုအငှားချပေးပြီးမှပြောင်းရွှေ့ကဖြစ်လာနိုင်ပွဲရှိတာပါ Italy ကလာတဲ့သတင်းတွေအရ Juventus ကကွင်းလယ်ကစားသမားပီအာနှစ်ဒါမှမဟုတ်နောက်ခံလူ Disigli တို့နှုတ်တဲ့ကသူကိုအင်တာမီလန်ကိုအငှားချပေးရဖို့စီစဉ်နေတာလည်းဖြစ်ပါတယ်ကမ္ဘာတစ်ဝှမ်းလုံးမှာပြင်းပြင်းထန်ထန်ခံစားနေရတဲ့ကူးစက်ရောဂါအတွက်ဆေးဝါးတွေကိုအာဖရိကတိုက်မှာစမ်းသပ်ဖို့ပြောဆိုလာတဲ့ဆရာဝန်တွေကိုနမဲကျော်အာဖရိကတိုက်စစ်မှုဟောင်းတွေဖြစ်ကြတဲ့ Didier Drogba နဲ့ Samuel Eto'o တို့နှုတ်တို့ကပြင်းပြင်းထန်ထန်ဝေဖန်လိုက်ကြပါတယ်ကူးစက်ရောဂါတိုက်ဖျက်ရေးအတွက်နိုင်ငံတကာဆေးပညာရှင်တွေကဆေးတွေကိုစမ်းသပ်ထုတ်လုပ်နေခြင်းကမ္ဘာအနှံ့မှာမသုံးပြီးအာဖရိကတိုက်မှာစမ်းသပ်သင့်တယ်ဆိုပြီးပြောဆိုလာတဲ့ဆရာဝန်တို့ရဲ့အကြံပြုမှုကိုဝေဖန်ခဲ့ကြတာပါပြင်သစ်အစီအစဉ်တစ်ခုမှာတော့ဆရာဝန်တို့ကပေါ်ဆက်ထားတဲ့ဆေးဝါးတွေကိုတော့အာဖရိကနိုင်ငံတွေမှာဥစွာစမ်းသပ်တဲ့လို့ပြောဆိုခဲ့မှုကြောင့်အာဖရိကဘောလုံးသမားတွေများစွာကစိတ်ဆိုးနေကြတာပါ။နမဲကျော်ဘောလုံးသမားဟောင်းတွေကဝေဖန်နေကြတဲ့အချိန် Didier Drogba ကတော့အာဖရိကကစမ်းသပ်တဲ့ခွဲကမ်းမဟုတ်ဘူး။ဒါဟာလူမျိုးရေးခွဲခြားခြင်းလည်းဖြစ်တယ်လို့ဆိုခဲ့သလို Samuel Eto'o ကလည်းဝေဖန်မှုတွေများစွာပြုလုပ်ခဲ့တာပါ။တခါ Premier League မှာကစားခဲ့မှုတွေတိုက်စစ်မှုဟောင်း Dan Barber ကလည်းအားနည်းသူတွေကိုနှိမ့်ချကာလူမျိုးရေးခွဲခြားပြီးသူတို့ကိုသူတို့ပိုမြင့်မြတ်တယ်လို့ထင်နေတဲ့အနောက်တိုင်းကကြိုဆိုပါတယ်ဆိုတဲ့ Twitter တခုကိုလည်းရေးသားပြီးပြင်းပြင်းထန်ထန်ဝေဖန်ခဲ့တာလည်းဖြစ်ပါတယ်လီဗာပူးသင်းရဲ့အသင်းကောင်းဆောင်ဟန်ဒါဆင်ကတော့ကူးစက်ယောဂါတိုက်ဖျက်ရေးအတွက်ရန်ပုံငွေတရက်ကိုတူထောင်ပြီးပရီးမီးယားလိဂ်ကစားသမားတွေကိုစီးယုံကအဲ့ဒီရန်ပုံငွေကရရှိမဲ့ဝင်ငွေတွေအားလုံးကိုမျိုးသားချမ်းမာရေးအဖွဲ့ NHL ကိုလှူဒါန်းမယ်လို့ဆိုပါတယ်လီဗာပူးကလက်ရှိမှာတော့ကလပ်သင်းရဲ့ကစားသမားတွေရဲ့စာချုပ်တည်တံ့ကိစ္စကိုရန်နာထားမယ်လို့ဆိုတာကြောင့်မထင်မပဲကစားသမား6ဦးလောက်ထိဆုံးရှုံးသွားနိုင်တာပါလီဗာပူးရဲ့ကွင်းလယ်ကစားသမားဝိုင်းနယ်ဒမ်နောက်ခံလူဒေဂျန်လော်ဗရန်နဲ့ဂိုးသမားအဒရီယန်တို့က2021ခုနှစ်မှာစာချုပ်တည်တံ့ကုန်ဆုံးမဲ့သူတွေဖြစ်ပြီးသူတို့ရဲ့အခြေအနေကလည်းမရေရာပဲဖြစ်လာပါဒါအပြင်အဒန်လလနာနေသန်ခလိုင်းနဲ့ဂိုးသမားလိုနာဂန်တို့သုံးဦးကတော့ယာတီကုံမှာစာချုပ်တည်တံ့ကုန်ဆုံးတော့မှာဖြစ်လို့သင်းကထွက်ခွာခွင့်ပြုထားပြီးဖြစ်လို့အဲ့ဒီကစားသမား၃ယောက်ကိုဆုံးရှုံးရပွဲရှိတာကြောင့်ရွေယာတီမှာပဲမထင်မပဲလီဗာပူးကကစားသမား၆ယောက်အထိကိုဆုံးရှုံးရပွဲရှိနေတာလည်းဖြစ်ပါတယ်အတလတီကိုမက်ဒရစ်ကွင်းလယ်လူကတော့သူ့ရဲ့အတွင်းကိုကြောင့်လီဗာပူးပြိုင်သက်တွေကစပိန်ကွင်းလယ်လူကိုမုန်းတီးနေကြမှာသိကြပါတယ်လော်ရန်တီကတော့အန်ဖီမှာခြေစွမ်းပြပြီးဂိုးတွေသွင်းခဲ့သလိုအန်ဖီကပြိုင်သက်တွေကိုပုံမုံမုန်းစေမဲ့အကြောင်းအရာတစ်ခုကိုထပ်ပြီးဖန်တီးခဲ့တာပါအဲ့ဒါကတော့သူ့ရဲ့ခွေးလေးကိုတော့အန်ဖီဆိုတဲ့အမည်ကိုပေးခဲ့တာလည်းဖြစ်ပါတယ်ပြီးခဲ့တဲ့တောက်ကြနေ့ကတော့သူ့ရဲ့ Instagram Story မှာသူ့ရဲ့ခွေးလေးကိုတော့အန်ဖီဆိုတဲ့အမည်ကိုပေးခဲ့တဲ့အကြောင်းကိုတင်ခဲ့တာပါလက်ရှိချိန်မှာတော့လီဗာပူးပြိုင်သက်တွေကအတလတီကိုမက်ဒရစ်ရဲ့ကွင်းလယ်ကစားသမား
ာကိုစ်လော်ရန်တီကိုအရန်ကိုမုံတီနေကြပြီဖြစ်ပါတယ်ဒါပေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ